ဒေါ်နယ်ထရမ့်ကဗင်နီဇွဲလားသမ္မတနီကိုလတ်စ်မာဒူရိုဖြုတ်ချနိုင်ဖို့အတွက်စစ်အင်အားသုံးတဲ့နည်းလမ်းတစ်ခုကိုလည်းထည့်သွင်းစဉ်းစားဖို့ဖြစ်ကောင်းဖြစ်နိုင်တယ်လို့ပြောဆိုထားပါတယ်ဒါကြောင့်တခြားနိုင်ငံတနိုင်ငံရဲ့ပြည်ပခါအတွက်အမေရိကန်တပ်ဖွဲ့တွေဆီလိုမဲဆိုတဲ့တာဝန်ခံမှုရဲ့နောက်မှာမရည်ရွယ်ပဲဖြစ်လာမဲ့အကျိုးဆက်တွေနဲ့လူသက်တွေပေးဆက်ရမယ့်ဖြစ်တွေနဲ့ပတ်သက်လို့စိုးရိမ်မှုတွေတိုးလာနေပါတယ်။စစ်အင်အား၃မှာကိုထောက်ခံသူတွေကသမရမဒူရိုအာနာစွန့်အောင်ခိုင်မာတဲ့အင်အားနဲ့သာဖိအားပေးနိုင်တယ်လို့ပြောဆိုနေကြသလိုကန့်ကွက်သူတွေကလည်းအမေရိကန်ကစီးရဲအရေးယူရင်မဒူရိုကိုထောက်ခံသူတွေပို့တိုးလာမယ်လို့လည်းပြောနေကြပါတယ်။ View သတင်းတော့ Brian Patton သတင်းပေးပို့ထားတာကိုတော့ Dawkins Owen ကပြောပြပေးပါလိမ့်မယ်ရှင်။သမ္မတထရမ့်ကဗင်နီဇွဲလားနိုင်ငံမှာအမေရိကန်စစ်အင်အားအသုံးပြုမယ်ဆိုတာကရွေးချယ်စရာနည်းလမ်းတစ်ခုဖြစ်တယ်လို့ပြောထားပါတယ်။ဒါပေမဲ့လွှတ်တော်မှာပြောတဲ့သူ့ရဲ့နိုင်ငံတော်အခြေပြမင်းကုန်းမှာတော့ကမ္ဘာတဝန်းအမေရိကန်စစ်တပ်ရဲ့ပါဝင်ပတ်သက်မှုဟာဇီးစကကြီးလာတဲ့အတွက်လျှော့ချဖို့လိုအပ်တယ်လို့ပြောပါတယ်။ As a candidate for president သမ္မတလောင်းတယောက်အနေနဲ့ချင်းကပ်မှုအသေးတစ်ခုကိုကြဲကြဲလောင်လောင်နဲ့ကတိပေးထားပြီးဖြစ်ပါတယ်။ကြီးမြတ်တဲ့နိုင်ငံတွေကမပြီးဆုံးနိုင်တဲ့စစ်ပွဲတွေကိုမတိုက်ကြပါဘူးဗျာ။American အပါအဝင်လက်တင်အမေရိကန်နိုင်ငံအများစုနဲ့ဥရောပနိုင်ငံတွေကဗင်နီဇွဲလားနိုင်ငံရဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌဟွမ်းဂွာယီဒိုကိုနိုင်ငံရဲ့ဂျားဖြတ်ယာယီသမ္မတအဖြစ်အသိအမှတ်ပြုထားပြီးဖြစ်ပါတယ်။သမ္မတနီကိုလတ်စ်မဒူရိုကပြီးခဲ့တဲ့နှစ်သမ္မတရွေးကောက်ပွဲမှာမတမာရာတွေလုခဲ့တာကြောင့်တရားမဝင်ဘူးလို့ American အပါအဝင်နိုင်ငံတော်များများကပြောဆိုနေတာဖြစ်ပါတယ်။မဒူရိုရဲ့ဆိုရှယ်လစ်မူဝါဒတွေကြောင့်ရင်းနှံကြွယ်ဝပြီးချမ်းသာလာတဲ့နိုင်ငံဟာစီးပွားရေးချွတ်ချုံကြငွေကြေးအဆမတန်ဖောင်းပွားစားနပ်ရိက္ခာနဲ့ဆေးဝါးတွေပြတ်လပ်ပြီးစင်းရဲဒဏ်ခံနေရတဲ့တန်းနဲ့ချီတဲ့လူမှုအုံကြွပြီးတော့နိုင်ငံကနေထွက်ခွာနေကြပါတယ်။သမ္မတမဒူရိုပြုတ်ကြရေးဖိအားပေးတဲ့အနေနဲ့သမ္မတထရမ့်အစိုးရကဗင်နီဇွဲလားနိုင်ငံရဲ့ရင်းနှံဝင်ငွေတွေကိုထိန်းချုပ်တာအပြင်စီးပွားရေးဖိအားတွေတိုးပြီးပေးနေပါတယ်။စီရီးယားဖိအားပေးတဲ့နီလန်းကိုထောက်ခံသူတွေကမူရည်စေဝါရောင်းဝယ်မှုတွေနဲ့ပါဝင်ပတ်သက်တယ်လို့စွပ်စွဲခံနေရပြီးနိုင်ငံရေးဖိနှိပ်မှုတွေတိုးပြီးလုပ်နေတဲ့မာဒူရိုအစိုးရဖြုတ်ချဖို့အတွက်စစ်အင်အားသုံးမယ်ဆိုရင်ဗင်နီဇွဲလားပြည်သူအများစုကကြိုးစိုးကြလိမ့်မယ်လို့ဆိုပါတယ် Heritage Foundation ရဲ့နိုင်ငံရေးသူတည်သည့်အနာကွင်ဒါနာကတော့စီရီးယားရေးယူဖို့လိုအပ်တယ်လို့သုံးသပ်ပါတယ်ပြည်မှုကျူးလွန်နေတဲ့အစိုးရကိုဖြုတ်ချဖို့ကထိရောက်တဲ့စစ်အင်အားကိုသုံးတဲ့နီလန်းပဲရှိတယ်လို့ဗင်နီဇွဲလားအများစုကယူဆကြပါတယ်။ဒါဗင်နီဇွဲလားပြည်သူတွေကြားလူကြိုက်များလာတဲ့ထင်မြင်ယူဆချက်ဖြစ်ပုံရပါတယ်။စီရီးယားရေးယူမှာကိုစန့်ကျင်သူတွေကတော့ဗင်နီဇွဲလားနိုင်ငံရဲ့လူမှုအကြက်တဲပဋိပက္ခတွေဟာအမေရိကန်ရဲ့လုံခြုံရေးကိုချိမ့်ချောက်နေတဲ့အန္တရာယ်တရမဟုတ်ဘူးလို့ထောက်ပြကြပါတယ်။အမေရိကန်မျိုးသားလုံခြုံရေးအကြံပေးပုဂ္ဂိုလ်ဂျွန်ဘိုလ်တန်ရဲ့မှတ်စုစာအုပ်မှာကိုလံဘီယာနိုင်ငံကိုစစ်သည်9000လို့လက်ရင်းနဲ့ရေးထားတာကိုသတင်းတော်တွေကသတိပြုမိပြီးတဲ့နောက်မှာဗင်နီဇွဲလားနေဆက်နာကကိုလံဘီယာနိုင်ငံတဲကိုအမေရိကန်စစ်သည်9000ဆေလွတ်နိုင်တယ်လို့ခန့်မှန်းနေကြတာဖြစ်ပါတယ်။အမေရိကန်ကြီးတပ်ကောလိပ်ကပေါမောက်ခအီဗန်အဲလစ်ကတော့ You could imagine a possibility တကယ်လို့ဗင်နီဇွဲလားနိုင်ငံကိုလူဝတ်ချက်ရသွားကြရမယ်ဆိုရင်တော့မှလူမှုရေးအရဆန္ဒမှုလုပ်ငန်းတွေဒါမှမဟုတ်ဂွာယီဒိုအစိုးရနဲ့မြို့သားလွှတ်တော်မတ်တွေကိုအကာအကွယ်ပေးဖို့စစ်ဆင်ရေးတွေလောက်ပဲလုပ်နိုင်အောင်လို့ဖြစ်နိုင်ခြေတွေကိုစဉ်းစားကြမှာပါနှစ်တွေနဲ့ချီပဋိပက္ခဖြစ်ပွားနေတဲ့ဗင်နီဇွဲလားနိုင်ငံမှာခိမီလက်နက်တွေတပ်ဆင်ထားတဲ့စစ်တပ်နဲ့တိုက်ဖို့ဆိုရင်အတော်လေးစွန့်စားရမှာဖြစ်တယ်လို့ဒေသတွေနဲ့မာဒူရိုကိုထောက်ခံသူတွေစိတ်အားပိုထက်သန်အောင်တွန်းပို့တယ်လို့လည်းဖြစ်နိုင်တယ်လို့လက်တီအမေရိကကျွမ်းကျင်သူစီးပွားရေးနဲ့မူဝါဒရေးရာသူတည်သည့်အလက်ဇန်းဒါမင်းကသုံးသပ်ပါတယ် The White House's goal is regime change တကယ်လို့အင်ဂျီရိုရဲ့ရည်မှန်းချက်ကဗင်နီဇွဲလားနိုင်ငံမှာအစိုးရပြောင်းလဲဖို့အတွက်ဆိုပါစို့အဲ့လိုပဲဖြစ်ပုံရပါတယ်အင်ဂျီရိုအနေနဲ့သူတို့ရဲ့လောက်ရကနေထွက်ပေါ်လာမဲ့အကျိုးဆက်တွေနဲ့ပတ်သက်ပြီးအမေရိကန်ပေါ်ဗင်နီဇွဲလားနဲ့ဒေသတွင်းနိုင်ငံတွေရဲ့မကြေမနက်တုံ့ပြန်တာတွေနဲ့ရင်ဆိုင်ရမယ်ဆိုတာကိုစိုးရင်သိပါတယ်ကနေဒါနိုင်ငံနဲ့တခြားအခရာကျတဲ့လက်တင်အမေရိကန်နိုင်ငံမဟာမိတ်တွေကလည်းဗင်နီဇွဲလားနိုင်ငံကိုစစ်အင်အားတုံ့ဖိအားပေးတာတွေမလုပ်ဖို့တတိပေးနေကြပါတယ်ရှင်။